ဒီကနေ့ဆိုရင်ကဘာကြီးတစ်ခုလုံးလှုပ်ခတ်စီမဲ့တင်းအားလုံးပဲမင်္ဂလာပါခင်ဗျာ။ညီနောင်လေးရှင်နေကနေကြိုဆိုပါရစေ။ကျွန်တော်တို့ရဲ့ရှင်နေကဆိုရင်နေ့စဉ်မြန်မာနိုင်ငံအတွင်းဖြစ်ပေါ်နေတဲ့နိုင်ငံရေးဆေးရတိုက်ပွဲတဲ့တဲ့တွေကိုတင်ဆက်ပေးတော့မယ့်ရှင်နေပဲဖြစ်ပါရစေခင်ဗျာ။ဒါကြောင့်မလို့ကျွန်တော်တို့ရဲ့ရှင်နေကို Subscribe လေးပြုလုပ်ပေးပြီးစောင့်မျှော်အပြည့်ကြဖို့အတွက်တောင်းဆိုပါရစေခင်ဗျာ။ကြည့်ရှုသူများကိုအထူးပဲကျေးဇူးတင်ရှိပါရစေခင်ဗျာ။ Israel Iran ဆေးပြစ်မှတ်တွေကိုတပြိုင်တည်းစတင်တိုက်ခိုက်တဲ့တရင်ဟာတတိယကဘာစစ်စတဲ့နေ့လို့ဆိုရနိုင်ပွဲရှိပါတယ်။ဘာကြောင့်လဲဆိုတော့ပြီးခဲ့တဲ့ရက်ပိုင်းကပဲယူကရိန်းကိုမတရားသဖြင့်ကျူးကျော်တိုက်ခိုက်နေတဲ့ရုရှားသမ္မတပူတင်ကသူ့ရှိကိုစစ်ကူအနေနဲ့ပေးပို့လာတဲ့မြောက်ကိုရီးယားစစ်တီတွေကိုလိုအပ်တယ်လို့သူ့အမိန့်တိုင်းထုတ်သုံးမယ်ဆိုတဲ့တုံ့ပြန်ကြေညာချက်မြောက်ကိုရီးယားနဲ့ရုရှားတို့ရဲ့စီးရီးမဟာမိတ်စာချုပ်ကြောင့်နိုင်ငံနဲ့တနိုင်ငံစီးရီးအကူအညီပေးရမယ်ဆိုတဲ့ပေါ်တင်တရားဝင်ထုတ်ပြန်ကြေညာချက်တရုတ်ကလည်းစစ်ပြင်းနေပြီဆိုပြီးတရားဝင်ထုတ်ပြန်လာတဲ့ကြေညာချက်ဒီအခင်းချင်းတွေအားလုံးကိုကြည်ချင်းအဖြစ်ကဘာကြီးဟာတတိယကဘာစစ်နှကန်းဝကိုနင်းပြီးဖြစ်ပါတယ်အဲ့တော့တတကဘာကြီးကျွန်တော်ဗုဒ္ဓဘာသာအစိုးရဆိုရင်တရားသာသနာနဲ့ကဘာကြီးအပျက်စီးမဲ့အချိန်နီးကပ်လာတဲ့ကာလတစ်ခုပေါ့နော်ပထမကဘာစစ်ကြီးဖြစ်ခဲ့တယ်နောက်ဒုတိယကဘာစစ်ထပ်ဖြစ်တယ်တတိယကဘာစစ်အခုနှကန်းဝောက်နင်းလာတယ်ယူဘဗေဒသိပ္ပဉ္စရှင်အိုင်းစတိုင်းကတော့ထင်ရှားတဲ့စူးစားစကားတစ်ခုပြောခဲ့ပါတယ်သူ့ကိုမေးတယ်ပေါ့နော်လူတွေကတတိယကဘာစစ်ကြီးဖြစ်လာခဲ့ရင်တဲ့ဘယ်လိုရင်ဆိုင်ရမလဲပေါ့နော်ဆိုတော့နျူကလ িয়ার တွေကိုအပြိုင်ဆိုင်တက်ဆင်ထားတဲ့နိုင်ငံကြီးတွေစစ်ရေးမှာသူနိုင်ကိုနိုင်အပြန်ကျဲရင်နျူကလ িয়ার ဆိုရဲအင်မတန်မှာဖျားပြင်းတဲ့ကဘာဖြစ်နိုင်စွမ်းထိရှိတဲ့လက်နက်တွေကိုထုတ်သုံးပြုလာမယ်ဆိုရင်အိုင်းစတိုင်းပြောခဲ့သလိုပဲပထမကဘာစစ်နဲ့ဒုတိယကဘာစစ်တုန်းကတော့ဘလို့လဲပေါ့မသိဘူးပေါ့ဒါပေမဲ့တတိယကဘာစစ်ကြီးဖြစ်ပြီးပြီဆိုရင်တော့လူတွေဟာကြောက်ခစ်ကိုပြန်ရောက်သွားလိမ့်မယ်တဲ့ကြောက်ခစ်ဆိုတာဒုတ်သားကြောက်တုံးတွေကိုတွေးပြီးတော့ပြန်လဲတိုက်ခိုက်ရတဲ့ခစ်ကိုပြန်ရောက်သွားလိမ့်မယ်လို့သူနမိတ်ဖတ်ခဲ့တာရှိပါတယ်အဲ့တော့ဖျားအမတန်ပြင်းတဲ့လက်နက်ကြီးတွေကိုအသုံးပြုပြီးတိုက်ခိုက်လာနိုင်တဲ့ဘေးအန္တရာယ်ဟာလာမယ့်နိုဝင်ဘာလအမေရိကန်သမ္မတရွေးကောက်ပွဲကာလမှာတရုတ်ကွန်မြူနီပါတီကသာထိုင်ဝမ်ကိုကျူးကျော်သိမ်းပိုက်ခဲ့မယ်ဆိုရင်လုံလုံလာလျာတတိယကဘာစစ်ဖြစ်ပွားပြီးဖြစ်ပါတယ်ဆိုတော့ကျွန်တော်လူသားတွေဟာမွေးဖွားလာပြီးရင်တည်ဆုံးကွယ်လွန်ရမှာဓမ္မတာပါပဲလူလောကကိုအချိန်ပိုင်းလိုက်တဘာဝနဲ့ကံကြမ္မာကပေးရတဲ့အချိန်ကာလပဲအသက်ရှင်ခွင့်လူတိုင်းမှာရကြတာပါဘယ်သူကမှအသက်150 200အထိမရှိသလိုဘယ်သူကမှလည်းမူးမွေးခြင်းတန်းတည်သွားမယ်ဆိုပြီးကျိန်းတည်ပြောလို့မရနိုင်ပါဘူးဆိုတော့ကျွန်တော်တို့အခုအသက်ရှင်ခိုက်မှာတန်ဖိုးရှိတဲ့သက်ရှင်မှုမျိုးဖြစ်အောင်ကျွန်တော်တို့နိုင်ငံသားတွေကျွန်တော်တို့ပြည်တော်စုတိုင်းသားတွေအားလုံးဟာလက်ရှိအတူတူလူဖြစ်နေရတဲ့အချိန်မှာအကောင်းဆုံးမနှက်ဖြန်နေရရှိဖို့ကျွန်တော်တို့လေးနက်သောစူးစီးညွတ်သောလူသားစိတ်နဲ့ကြိုးပမ်းကြရမယ့်အချိန်ဖြစ်ပါတယ်ဆိုတော့အခုရပိုင်းဖြစ်ပေါ်နေတဲ့သတင်းတွေကိုပြောရမယ်ဆိုရင်သတင်းဆိုတဲ့နေရာမှာလူတိုင်းဖတ်ပြီးတဲ့သတင်းပါပဲဒါပေမဲ့ဒါဟုတ်ပဲကျွန်တော်တို့ကကျွန်တော်အနေနဲ့နိုင်ငံပအဝင်စဉ်းစားပြီးပြည်သူလူထုကိုတွေးမိသိရှိပြီးနောက်ဆုံးပိတ်ဖြစ်တဲ့နယူးဒေါ်လာရဲ့အောင်ပွဲအတွက်ကိုပဲဘလို့ချိကက်ကြမယ်ဆိုတဲ့အတွေးပေါ်စေခြင်းလို့ဖြစ်ပါတယ်အခုဦးတန်းရွှေရဲ့တမဟောင်းဒေါက်တာနေဆိုးမောင်ဗိုလ်မှူးကြီးဟောင်းဒေါက်တာနေဆိုးမောင်ကိုဖမ်းဆီးပြီးတော့ဘလို့မှမသက်ဆိုင်တဲ့ကြီးညာချက်ထွက်ပေါ်လာတာဟာအားအားသင့်မွယ်ဖြစ်ပါတယ်အဲ့တော့ဒေါက်တာနေဆိုးမောင်ဟာဒေါက်တာဇော်မြင့်မောင်ကိုမတရားသဖြင့်ရဲဆက်ဆက်ဖမ်းဆီးချုံနောင်ပြီးတော့စစ်ကူးခွင့်တော်မပေးမြင်းတက်ပြီးကွယ်လွန်သွားတဲ့ပုံမှာ나ကြီးဝမ်းနဲ့ခြေခွဲမှုနဲ့ post လေးတွေ Facebook မှာရေးပါတယ်သူရေးတဲ့ရေးသားကလည်းလုံးဝလူသားစိတ်ရှိသောသူတိုင်းလက်ခံနိုင်တဲ့ရေးသားပါပဲနောက်ဘဝမှာလာလူပြန်ဖြစ်ခဲ့ရင်လူကိုလူလိုဆက်ဆံတဲ့နိုင်ငံမှာလူပြန်ဖြစ်ခွင့်ရပါစီဆရာပေါ့ဒါလူကိုလူလိုဆက်ဆံမှာခွင့်ရတဲ့ဆိုတဲ့စကားလုံးဟာလူမဟုတ်တဲ့မိစ္ဆာတွေအတွက်တော့အင်မတန်နာကြီးစရာပါပဲ။အခုဒီ post တစ်ခုအတွက်ကြောင့်လူကိုလူလိုဆက်ဆံတဲ့နိုင်ငံတကာမှာလူပြန်ဖြစ်ပါစေဆိုတဲ့ post တစ်ခုကြောင့်
ဒေါက်တာနေဆိုးမောင်ဗိုလ်မှူးကြီးဟောင်းဒေါက်တာနေဆိုးမောင်ကိုဖက်စစ်မိစ္ဆာမင်းအောင်လှိုင်အုပ်စုကဖမ်းဆီးလိုက်တာဖြစ်ပါတယ်။အဲ့တော့ကံကြမ္မာရဟတ်တပတ်လေဘူးအတွက်ကိုပြီးခဲ့တဲ့လွန်ခဲ့တဲ့နှစ်ပေါင်း20ကျော်အစိတ်ကဖြစ်ခဲ့တဲ့ထောက်လိုင်းရေးတပ်ဖွဲ့ကြီးဖျက်သိမ်းပြီးတဲ့နောက်အာနာရှင်ကြီးဦးနေဝင်းရဲ့မြေးတွေကိုဖမ်းဆီးထိန်းသိမ်းပြီးတဲ့နောက်အာနာရှင်ကြီးဦးနေဝင်းဘလို့ညိုးငယ်တိမ်ငယ်စွာနဲ့ကွယ်လွန်သေဆုံးသွားခဲ့တယ်လေသူ့ကိုချက်ချင်းနေချင်းပြီးတကြိုပြီးအယိုးပြာတော်မြစ်ထဲဘလို့မျောချခဲ့လဲဆိုတဲ့ဖြစ်စဉ်တွေဟာကံကြမ္မာရဟတ်တပတ်လည်နိုင်လာတဲ့အနေအထားရှိနေပါတယ်ခုဒါဆိုရှင်ဥနေဝင်းမြေးတွေကိုဖမ်းခံရတယ်လို့မျိုးအခုဒေါက်တာနေဆိုးမောင်အပါအဝင်ကျွန်တော်အနေနဲ့တွက်ချက်မိတာကတော့ကိုနေရွှေသွေးအောင်တော်မှမကြခင်ဖမ်းဆီးခံရနိုင်တဲ့အနေအထားမျိုးကျွန်တော်ခံမှန်းနေမိပါတယ်ဘာလို့လဲဆိုတော့ဖက်စစ်မင်းအောင်လှိုင်ဟာသူ့မွေးတဲ့မြောက်သူ့ပြန်6ခတ်6ခံခဲ့ရတာသူတို့တိုင်းမှုဒူတိုင်းမှုကာလတုန်းကဥသန်းရွှေရဲ့သမီးတွေကိုအလွန်စွာမှเนาะအောက်ကျနောက်ကျခံပြီးတော့ဒူးထောက်ပြီးတော့တကယ်ဗရေသရစ်ဘင်းတပားလို့ခါစားပြီးတော့မှဒီယာဒူးကိုရောက်အောင်ကြိုးစားလာခဲ့တဲ့ပုံမှာတနည်းနည်းကလေးစားချေမယ်ဆိုတဲ့အတွေ့မင်းအွန်လိုင်းလို့ဖက်စစ်မလို့ရဲတာဘာမှမရှိဘူးဆိုတဲ့မိစ္ဆာအင်မတန်မှဒရိုင်းနုံတပြီလုံးကိုမီးလောင်တိုင်းတွင်းနေတဲ့လူမိုက်စိတ်ထဲမှာမတွေးဘူးလို့ပြောလို့မရနိုင်ပါဘူးဆိုတော့သူ့အနေနဲ့ကြိတ်ပုံးကြံစီပြီးတော့တရုတ်တန်တမန်တွေတရုတ်ရာရှိအကြီးတန်းတွေလာစဉ်ကသူ့ကိုမတွေ့ဘဲနဲ့အာနာရှင်ဟောင်းဦးသန်းရွှေကိုပဲအလေးထားပြီးတွေ့သွားခဲ့တာတွေအညိုးအတေးတွေသူအရန်ကြီးတဲ့မင်းအောင်လှိုင်ဟာတိမတ်မှုတွေများပါတယ်အခုတရုတ်ကတရုတ်ကွန်မြူနစ်အစိုးရကသူ့ကိုတရုတ်နိုင်ငံကိုဖိတ်ခေါ်တော့မယ်ဆိုတဲ့သတင်းကြေကြေပြပြထွက်လာတဲ့အချိန်မှာဒေါက်တာနေဆိုးမောင်ဦးနေဝင်းဦးသန်းရွှေရဲ့တမတ်ကိုဗျောင်ကြကြဖမ်းဆီးပြီးထောင်သွင်းအကျဉ်းချလိုက်ခြင်းအပြင်သူဟာဥတန်းရွှေကိုလုံးဝအာနာဖီဆန်ကလန်လိုက်ပြီးသူရတန်တွေဥနေဝင်းကိုတန်းရွှေကလှုပ်ခဲ့တယ်လို့ဥနေဝင်းကိုလှုပ်ခဲ့တယ်လို့ဥတန်းရွှေကိုလည်းလှုပ်ဖို့သူကြိုးစားလာတဲ့အနေအထားဖြစ်ပါတယ်ဘလို့ပဲဖြစ်စေတရေမမှန်တဲ့အဖွဲ့အစည်းကတော့အချိန်တန်ရင်အဲ့ကြောင်းကြီးကြီးမာပြီးပြိုကွဲမှာအသေးချပါပဲအဲ့တော့အခုဥတန်းရွှေရဲ့အုပ်စုကိုကလန်လိုက်တဲ့မင်းအွန်လိုင်းဖက်စစ်အုပ်စုဟာမင်းအွန်လိုင်းတရုတ်ပြည်ကိုသွားပြီးအပြန်လေစိတ်ရှိနေနိုင်ပါမလားဆိုတဲ့တွေးဆချက်တွေကျွန်တော်တို့တွေးမိနေပါတယ်ဆိုတော့ဘူတောင်ဆန်းဒေါ်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့လည်း NLD ပါတီမှတ်ပုံတင်လာလို့ရှိရင်ခွင့်ပြုဖို့ဆိုတဲ့ဒီအတိအကျဖော်ပြလို့မရနိုင်တဲ့ပေါ့ကြလာတဲ့သတင်းမျိုးတွေကိုလည်းကျွန်တော်တို့ဖတ်ရတာရှိတယ်ရွေးကောက်ပွဲအပူတပြင်းစီစဉ်ပြီးတော့နိုင်ငံရေးထွက်ပေါက်ရှာဖို့မင်းအွန်လိုင်းစူးစမ်းနေတာကိုလည်းတွေ့ရတယ်တစ်ချိန်တည်းမှာပဲပြင်ဦးလွင်ကမင်းရရရှိတဲ့သတင်းရဆိုရင်ပြင်ဦးလွင်ကဖက်စစ်တပ်နဲ့ဆက်ဆိုင်နေသောလုပ်ငန်းရှင်တွေတထေးတွေအကုန်လုံးမေမျိုးကနေပြေးဦးလျင်ပေါ့အလင်းမြန်ပြေးအောင်ဦးအောင်ပြေးနိုင်မှရမယ်ဆိုတော့သဘောနဲ့ပြေးလင်ကြတာတွေ့ရပါတယ်အဲ့တော့အရသားတွေတာမန်မေမျိုးဒေသခံတချို့လောက်ပဲကြံခဲ့ပြီးမေမျိုးဟာကြီးနေဖို့ဖို့ဖြစ်နေတယ်ဖြစ်လို့ကာကွယ်အင်အားစုတွေအနေနဲ့လည်းကျွန်တော်တို့ထောက်လန်းသိရှိရတဲ့ပေးပို့လာတဲ့တင်းချက်တွေကမေမျိုးထဲမှာစစ်တနန်းချောင်းကအဆောင်လောက်ပဲဘာမှတနက်ကြီးတပေါက်မဖောက်ဖူးတဲ့ကောင်တွေလောက်ပဲမေမျိုးထဲမှာကြံပြီးကြံတဲ့အားလုံးဟာဒီပြင်ပဒီဝက်ဝံအပါဝင်နောင်ချိုအပါဝင်တွေအားလုံးကိုခံစစ်ဆင်ဖို့အပြင်းထန်ခံစစ်ဆင်ဖို့ထွက်ခွာနေတဲ့အနေအထားရှိပါတယ်။ရှိတော့အကဲဝက်ဝံဖက်တွေအေဒီအဝင်16မိုင်အကွာဝေးလောက်ကနေဖောက်ဝင်လာနိုင်တဲ့တပြိုင်နက်ပြင်ဦးလင်ဟာတော်လိုင်းတက်တွေလက်ထက်ကိုအလွယ်တကူကြောက်အောင်မဲ့အနေအထားရှိပါတယ်။အဲ့တော့ပြင်ဦးလင်အောင်ကြောက်အောင်တဲ့အနေအထားကိုကျွန်တော်တို့အာယုံစိုက်နေတဲ့အချိန်မှာကြံသောတိုးတိုးတိတ်တိတ်ခြေတန်းလုံလုံနဲ့ချီကပ်နေတဲ့စီရေးအောင်မြင်မှုအရေးတွေကိုလည်းတော်လိုင်းတက်တွေကဆောင်ရွက်နေကြပါတယ်။ဒါပေမဲ့နှစ်ဖက်စလုံးထိခိုက်ကြဆုံးမှုအများအများရှိနေတာကျွန်တော်တို့နိုင်ငံသားအနေနဲ့ကြေကွဲဝမ်းနေဖြစ်ရပါတယ်နှစ်ဖက်စလုံးလို့ကျွန်တော်သုံးသပ်ပါတယ်ဆိုတော့အခုလက်ရှိတရုတ်ပြည်ကိုမင်းအွန်လိုင်းမသွားခင်ကျွန်တော်တို့ပြည်တွင်းစစ်ရေးနိုင်ငံရေးအရေးတွေပေါ်ပေါက်လာနိုင်စရာရှိပါတယ် KNU ဌာနချုပ်ကိုတွားရောက်ရန်စကျူးကျော်တိုက်ခိုက်လိုက်တဲ့မင်းအွန်လိုင်းရဲ့လက်ရက်ဟာစစ်မြေနာပြင်ငကူကမှနောက်ပိုင်းတိုင်းနပခအန်ကြာအန်လူဆဲဆဲအချိန်ပြင်ဦးလင်ထိဒေါ်လိုင်းတက်တွေထိုးဖောက်ပြီးတိုက်ခိုက်လာတော့မဲ့အချိန်ကြံသောစကိုင်းလွင်မြင်နဲ့မန္တလေးခရိုင်တိုင်းမန္တလေးတိုင်းပတ်ဝန်းကျင်ထဲမှာခြေတန်းလုံလုံနဲ့ထိုးဖောက်ချီကပ်နေတဲ့အချိန်ဒီဘက်တောင်ကူတကျော်ခြေတန်းလုံလုံနဲ့အဆအဆအရာရာစူးစီးပြင်ဆင်စီမံဆောင်ရွက်နေတဲ့အချိန်ကရင်ကရန်ယူကိုတွားရောက်စစ်မျက်နှာဖွင့်လိုက်တာဟာမင်းအွန်လိုင်းရဲ့နောက်ဆုံးချိန်ယူသွမိုင်မဲမှုမျိုးလည်းဖြစ်နိုင်တယ်လို့တ
တရုတ်ကွန်မြူနစ်ပါတီရဲ့အားကိုးနဲ့တတိယကမ္ဘာစစ်ကို proxy war ဖြစ်မြန်မာအမျိုးမှခင်းကျင်းဖို့စီရေးချိကမှုတွေလည်းဖြစ်နိုင်တယ်လို့ကျွန်တော်တို့သုံးသပ်ရပါတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့မြန်မာပြည်သူပြည်သားအနေနဲ့တရီတီအေတခွဲခန်းတွေကဖားတငယ်ပမာပေါ့ရေအေးခွက်ထဲမှာထည့်လိုက်တယ်အပူလေးနည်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 းပေးလာတယ်အဲတခွဲခန်းတွေကတော့ဖားတော့တဖြည်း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 ပူလာတော့ तू မသိဘူးတတရရနဲ့နေတာပေါ့ဖြည်းဖြည်းချင်းပူတော့ဒါပေမဲ့အပူချိန် तू မခံနိုင်တော့တဲ့ချိန်မှာတော့ तू တည်သွားတယ်ဆိုတော့စမ်းသက်ချက်တွေ့ရှိရပါတယ်ကျွန်တော်ပြည်သူပြည်သားတွေအနေနဲ့ကတော့အခုတဖြည်းဖြည်းတဖြည်းဖြည်းပူလာခဲ့တာအခုဆိုရင်ရန်ကုန်ဆိုရင်နေရလိုင်စင်ကားတွေမဝင်ရဘူးဝင်မယ်ဆိုရင်ညာရီခုံပေးရမယ်ဆိုတော့ကြက်လာတာတွေ73စီဆိုင်တွေစီဆိုင်တိုင်းမပေးတော့ဘူးသူတို့ရဲ့လက်ပါစီနဲ့သူတို့လက်ဝေခံလူတို့ချို့ပဲ73စီဆိုင်ဖုန်းငယ်ပေးတော့မယ်ဆိုတော့ smart card မဖြစ်မနေလောက်ရမယ်ဆိုတော့ညွန်ကြားချက်တွေနောက်တစ်ခါစစ်မှုမထမ်းမနေရဆိုတဲ့အနေထားမှာအသက်50အောက်လို့ဆိုခဲ့ပေမဲ့အခုဆိုရင်အသက်50အထက်တွေကိုပါမျိုးလုံးကောင်းသလားလေကားပေါ်တက်နိုင်သလားအထုတ်ထမ်းနိုင်သလားဒီအထိမိကုန်းနေမိပြီးစစ်တမ်းကောက်နေတယ်ဆိုတာဟာအသက်50ကျော်လို့ငါတော့လွတ်ပါပြီလို့ထင်နေတဲ့ပြည်သူတရားလုံးကိုပါစစ်ထဲဆွဲသွင်းပြီးတော့အသေးခံခိုင်းမဲ့အနေထားတွေဖြစ်နေပါတယ်ခုမြေပြင်မှာဆိုရင်လည်းပဲပြေးလိုက်တာတဖွဲဖွဲတေးလိုက်တာလည်းတဖွဲဖွဲလို့ပြောရမှာဖြစ်တယ်မင်းအွန်လိုင်းရဲ့လက်ပါစီတွေဖြစ်အတမဖန်စီခင်းချင်းခံရတဲ့လူတွေအာတော်လိုင်းကြီးကိုအစကတည်းကမပူပေါင်းခဲ့ဘူးနိုင်ငံကြီးကငါနဲ့မဆိုင်ဘူးကိုလိုမကိုစားရပါကွာဆိုပြီးဖာတိဖာသာနေခဲ့တဲ့အစုဖွဲ့တွေဟာအခုဆိုရင်နိုင်ငံရေးချားသွားပြီးအလုပ်လုပ်ကြရင်လွတ်လိုက်ရဲဆိုသွားတတန်းတုံးမပေးဘူးပြန်လွတ်လေစိတ်မာရင်ဖမ်းရေစိတ်မာရင်ဖမ်းစစ်ကြောစစ်တပ်ထဲတင်တန်းကြောင်ပို့ချက်ချင်းရှေတန်းလွတ်ရှေတန်းမှာကေယုံကရန်နဲ့သေးနောက်ကြည်စံနဲ့သေးဒီဟာတီရိုင်းတိုက်ကဖိခတ်လို့သေးစသဖြင့်ဖက်စစ်မိစာဝါဒတိဆောက်မှုအတွက်ပြည်သူတွေဟာမြေစာပင်အဖြစ်ဒီကာလဝန်းကျင်တော့တဲ့မှာအမြောင်များတည်ဆုံနေကြပါတယ်ဆိုတော့ကျွန်တော်တို့တိုင်းပြည်ဟာအဆိုးဆုံးအခြေအနေတွေကိုကြော်ဖြတ်နေကြပါတယ်အဆိုးဆုံးအခြေအနေဆိုတာမောင်မိုက်တော့ညနေတန်ကောင်အလွန်ဖြစ်ပါတယ်မောင်မိုက်ဆုံးအခြေအနေဟာတကောင်လွန်ပြီးအာယုံမလာခင်အချိန်ဖြစ်တတ်ပါတယ်အဲ့တော့အာယုံရောင်နီမကြခင်မှာကျင်းတည်ရှိကိုရှိရမယ်ဆိုတဲ့လောကနေရာမှာအတိုင်းရောင်နီမလာခင်ကျွန်တော်တို့အားလုံးနားလည်မှုရှိဖို့လိုပါတယ်အဲ့တော့ဘသူခွဲခွဲသွေးမခွဲပါနဲ့เนาะရောင်နီမမြင်ခင်ညီကိုမတိတိတိအချိန်မှာကျွန်တော်တို့တော်လန်သူအစုဖွဲ့ချင်းချင်းကြားထဲမှာဥပမာအခုဆိုရင်အညာဒေသအားလုံးကိုကျွန်တော်လေးစားစွာပန်ကြားလိုပါတယ်ပကပပါဖကျွန်တော်တို့ညီနောင်တွေရောဘုန်းနဂါအပါဝင်ကျွန်တော်တို့ရဲ့ညီနောင်တွေရောတိုင်းရင်းသားအစုဖွဲ့အားလုံးကျွန်တော်တို့ညီနောင်တွေရောတလီရဲစီတခီရဲသွားကြတဲ့ကျွန်တော်တော်လန်သမားချင်းချင်းကြားထဲမှာဘလို့ပဋိပက္ခမျိုးပဲဖြစ်ပါစေကျွန်တော်တို့ရင့်ကျက်မှုနဲ့ယဉ်ကျေးမှုကိုအခြေခံပြီးဥပဒေစိုးမိုးမှုနဲ့တိဆောက်ပြီးဖြတ်ကျော်စီလုံးဖို့ကျွန်တော်မြစ်တာရက်ခံကြပါတယ်ဖြစ်နေတဲ့ပဋိပက္ခတွေကိုအများဆုံးခြုံငင်းပြီးဖက်စစ်မိစာဝါဒအမိမြေကကင်းပရေးတစ်ခုအတွက်သာကျွန်တော်တို့အားလုံးစူးစီးညီညွတ်နားလည်ညှိနှိုင်းပေါင်းဆက်ဆောင်ရွက်ပြီးချီးကပ်ကြစေချင်ပါတယ်အားလုံးကိုကျေးဇူးတင်နေကျွန်တော်အနေနဲ့တော်လိုင်းရေးတာဝန်ကိုတတ်ဆွမ်းသမျှရယ်ပြည်သူပေးရလာသမျှရယ်ကျွန်တော်နဲ့တင်းတင်းလောက်ပတ်မဲ့ထင်အပ်သောတော်လိုင်းတာဝန်မှန်သမျှကိုထမ်းဆောင်နေပါတယ်အလုံးကိုလေးစားပါတယ်တော်လန်နဲ့ခင်မသည်နောက်မကြခင်လာပိုင်းတော်တွင်စီလုံးညညွတ်သောအောင်လန်တော်အတူတူလွှင့်ခွင့်ရပါစေလို့မျှော်လင့်ပါတယ်